unsafe state with the subtitle State-sanctioned sexual violence against Chin women in Burma. Chinland အမျိုးသမီးများအဖွဲ့ချုပ်ကမြန်မာနိုင်ငံချင်းပြည်နယ်မှာစခန်းချထားတဲ့နောက်အဖစစ်တပ်ဟာဒေသခံချင်းအမျိုးသမီးတွေအပေါ်အရမပြုကျင့်မှုတွေရှိခဲ့ကြောင်းပြုစုထားတဲ့မလုံခြုံတဲ့တိုင်းပြည်အမည်ရှိအစိုးရခံစားစာအုပ်ထုတ်ဝေပွဲကိုအိန္ဒိယကာကွယ်ရေးဝန်ကြီးဟောင်းဂျော့ချ်ဖာနာဒက်စ်ကဖွင့်လှစ်ပေးခဲ့တာဖြစ်ပါတယ်Light again, because at the moment Parliament is not in life, in the sense that it is on vacation.ဒီအစီအခံစာနဲ့ပတ်သက်ပြီးသူ့အနေနဲ့အိန္ဒိယအစိုးရကိုတင်ပြမှာဖြစ်ပြီးလွှတ်တော်မှာဆွေးနွေးမဲ့အကြောင်းအိန္ဒိယပြည်သူလူထုသိအောင်လဲဆောင်ရွက်သွားမဲ့အကြောင်းနဲ့လောလောဆယ်လွှတ်တော်နားနေခြင်းဖြစ်လို့လွှတ်တော်ပြန်ဆတာနဲ့ဒီကိစ္စကိုဆောင်ရွက်သွားမယ်လို့ပြောသွားတာပါနောက်အဖအစိုးရကချင်းပြည်နယ်အတွင်းမှာစစ်တပ်တိုးချဲ့ချထားတဲ့အတွက်ချင်းပြည်နယ်အတွင်းရှိတိုင်းရင်းသူတွေအပေါ်မတရားပြုကျင့်မှုတွေများပြားလာတယ်လို့ဆိုပါတယ်စစ်တပ်တများလာတယ်ဆိုတာကသူတို့ဒီရွာတွေကိုတွားတယ်ဟိုနယ်တွေလှည့်တယ်နောက်ပြီးတော့ဟိုရန်သူမရှိတဲ့နေရာမှာနယ်လှည့်ကြတယ်အဲ့မှာအမျိုးသမီးတွေသူတို့ရဲ့လက်တော့မှာတယောက်ထဲနေတာနောက်အိမ်မှာတယောက်ထဲနေတာတို့တွေ့တခါတည်းမတိန်ချင်းပြလိုက်တယ်နောက်တချို့နေရာမှာကြတော့သူတို့ရဲ့ဒီစခန်းကိုခေါ်ပြီးတော့မတိန်ချင်းတာမျိုးပေါ့နော်ဒါမျိုးတွေ့နေရတယ်ဆိုတော့ဒီစစ်တပ်တွေရှိနေတဲ့ရဲ့မတိန်ချင်းမှာရှိနေမယ်လို့ကျွန်တော်တို့ယုံကြည်တယ်အဲ့ဒါကြောင့်မို့လဲကျွန်တော်တို့ဒီအိန္ဒိယအစိုးရကိုဒီ report ကိုသုံးပြုပြီးတော့ပေါ့နော်ဒီဆက်အစိုးရကိုလက်နက်တွေမရောင်းပေးဖို့အတွက်နောက်ပြီးတော့ဒီဆက်ဟိုဟာစစ်တပ်နဲ့တက်ဆိုင်တဲ့ဒီတင်းနှံတို့ပေါ့နော်ဒါတွေလှုပ်ရှားမှုတွေတခုမှမလုပ်ဖို့အတွက်ကျွန်တော်တို့တောင်းဆိုနေတယ်အရမပြုကျင့်ခံရသူတွေအနေနဲ့စစ်အစိုးရကဖွဲ့စည်းပေးထားတဲ့အမျိုးသမီးအဖွဲ့အစည်းမှာအရေးယူပေးဖို့တိုင်ကြားဖို့ဆိုတာမဖြစ်နိုင်ဘူးလို့ဆိုတဲ့အကြောင်းသိရပါတယ်ခင်ဗျာမြန်မာနိုင်ငံအမျိုးသမီးရဲ့အရေးအဖွဲ့အစည်းရဆိုလို့ရှိရင်ဆက်အစိုးရကနေဥဆောင်နေတဲ့အမျိုးသမီးအဖွဲ့အစည်းတွေဖြစ်တယ်ဆိုတော့ဒီအမတင်းချင်းခံနေရတဲ့အမျိုးသမီးတွေမိသားစုတွေကလည်းတည်နေတယ်သူတို့စီကိုသွားပြီးတော့အမှုဖွင့်ရင်သူတို့အမျိုးသားတွေမတင်းချင်းထားတဲ့အမှုအခင်းကိုအဲ့ဒီအမျိုးသမီးတွေဆီမှာဘယ်လိုလုပ်ပြီးသွားပြောရဲမှာလဲ